ခုဆက်လက်ပြီးတော့သတင်းဆောင်မတွေကိုတင်ဆက်ပါမယ်။ Republican အောက်လွှတ်တော်မှပေါ်ရိုင်ယန်ကိုဒီသတင်းပတ်တွင်အောက်လွှတ်တော်ဥက္ကဋ္ဌဖြစ်ရွေးချယ်ဖို့စီစဉ်နေတဲ့အတွက် American အောက်လွှတ်တော်ရဲ့ခေါင်းဆောင်ရွေးချယ်ရေးအကြက်အတဲတွေအဆုံးသတ်တော့မယ်လို့မျှော်လင့်ရပါတယ်။အောက်လွှတ်တော်ဥက္ကဋ္ဌဂျွန်ဘီနာနေရာမှာအစားထိုးရွေးချယ်မှာပါ။ပြီးခဲ့တဲ့လကနှုတ်ထွက်မယ်လို့ကြေညာခဲ့တဲ့အောက်လွှတ်တော်ဥက္ကဋ္ဌဂျွန်ဘီနာကတော့ Republican Party ဝင်တွေအတွင်းအုပ်စုဖွဲ့ကွဲလွဲချက်တွေကိုညှို့ညွတ်အောင်နှစ်နဲ့ချီစွမ်းဆောင်ပေမဲ့အောင်မြင်အောင်မလုပ်နိုင်ခဲ့တဲ့အကြောင်းဒီဝေဒရင်တော့မိုက်ကယ်ဘောမန်တင်ပြပို့ထားတာကိုကိုသိန်းထိုင်ဦးကတင်ပြပါမယ်ခင်ဗျာ This is not a job I've ever wanted ever ကျွန်တော်ဒီတာဝင်ကိုဘယ်တော့မှလည်းမလိုချင်ခဲ့ပါဘူးရှားဖို့လည်းမကြိုးစားခဲ့ပါဘူးလို့အလိုတော်ဥက္ကဋ္ဌတာဝင်နဲ့ပတ်သက်ပြီးပေါ်ရန်ကပြောသွားခဲ့တာပါသူဟာအမေရိကန်ခေတ်သစ်တပိုင်းမှာအလိုတော်ဥက္ကဋ္ဌတာဝင်ကိုတွန်းဆုံနေတဲ့ဂျာကယူရတဲ့သူတယောက်ဖြစ်လာနိုင်ပါတယ်ပေါ်ရန်ဟာလွတ်တော်အတွင်းမှာထွေးကြုံနှုနေတဲ့သူတယောက်တော့မဟုတ်ပါဘူးဘိုးဆိုးရသုံးစိတ်တွေကန့်သက်ရေး2013ခုနှစ်ကလေးကရေးဆွဲခဲ့တဲ့ဒီမိုကရက်တွေနဲ့ညီနိုင်ခဲ့တဲ့ဘန်နာယီဆန်ယာဘေးယူကိစ္စတွေကိုပူရဲရေးသားခဲ့သူဖြစ်ပါတယ်။သူကအခုလိုပြောပါတယ်။ I see this agreement as a step in the right direction. ဒီသဘောတူညီချက်ဟာလမ်းမှန်ကိုသွားနေတဲ့သဘောတူညီချက်လို့ကျွန်တော်မြင်ပါတယ်။အဆိုရအဖွဲ့အတွင်းညီနိုင်မရအောင်ကွဲလွဲပြီးဆိုရင်ခင်ဗျားတို့လူကျင်နာတွေရနိုင်မှာမဟုတ်ဘူးဆိုပြီးပြောသွားခဲ့တာပါ။တာဝန်ကအားယူမယ်လို့ကြေညာထားတဲ့အောက်လွှတ်တော်ဥက္ကဋ္ဌဂျွန်မိန်နာကတော့ပေါ်ရန်ဟာကြီးမြတ်တဲ့အောင်မြင်တဲ့အောက်လွှတ်တော်ဥက္ကဋ္ဌတယောက်ဖြစ်မယ်လို့သူထင်တဲ့အကြောင်းထောက်ခံပြောဆိုထားတာပါ။ He works hard. He's very brave. သူကအလုပ်ကြိုးစားတယ်ပြီးတော့ညာလည်းတိတ်ထက်တယ်။ပါတီအတွင်းကဘယ်ပေါင်းစုံနဲ့ဆက်ဆံရေးကောင်းတဲ့သူတယောက်ဖြစ်တယ်။ပေါ်ရန်က Republican Party အတွင်းအဖွဲ့အားလို့သူ့နောက်မှာတညီတကျွတ်တဲ့ယက်တီမှအောက်လွှတ်တော်ဥက္ကဋ္ဌတာဝန်ကိုယူမယ်လို့ပြောဆိုထားတာပါ။ဒီလိုတညီတကျွတ်တဲ့တကယ်ရမရဆိုတာကလာမယ့်နိုဝင်ဘာလ3ရက်ဘိုးအစိုးရရဲ့ကြွေးယူနိုင်တဲ့ပမာဏအကန့်အသတ်ကိုထပ်တိုးရေးဒါမှမဟုတ်အစိုးရကျွေးမိတွေမပေးနိုင်တော့မယ့်အန္တရာယ်ဒါတွေနဲ့ပတ်သက်လို့ဆုံးဖြတ်ပေးတဲ့အခါမှာအဓိကစမ်းသပ်မှာဖြစ်ပါတယ်။အလို့တော်ဒီမိုကရက်ခေါင်းဆောင်နန်စီဘလိုစီကတော့ဗန်နာယီကိစ္စတွေနဲ့ပတ်သက်ပြီးအခုလိုသတိပေးထားပါတယ်။ It's a serious that it gets for our ဒါကကျမတို့ရဲ့စီးပွားရေးအတွက်တိတ်အလေးနဲ့ထားရမယ့်ကိစ္စ။အတုံးတုံးတွေအပေါ်မှာရိုက်ခတ်မယ်။ American ပြည်သူတွေရဲ့ဘဝတွေပေါ်တိုက်ရိုက်ရိုက်ခတ်မှုရှိတဲ့ကိစ္စပါ။Republican Party အတွင်းမှာသမ္မတဥဘာမားရဲ့အစီအစဉ်တွေကိုမစိစက်စတန်းကန့်ကွက်ပြီးအစိုးရကိုချုပ်ပစ်ဖို့တောင်းဆိုရင်ဘလို့နီးနေပဲဖြစ်ဖြစ်စန့်ကျင်ခဲ့ကြတဲ့အစိုးရကွန်ဆာဗေးတစ်အဖွဲ့တွေရှိနေပြီးသူတို့ကြောင့်ဂျွန်ဘိန်ဒါရဲ့ဦးဆောင်မှုမင်းမင်ခဲ့ရတာပါအဲ့ဒီသူတွေကိုပေါ်ရယ်အနေနဲ့ထိတ်တဲ့ရင်ဆိုင်ရနိုင်ချေရှိပါတယ်မူအားဖြင့်တော့ပေါ်ရယ်ဟာအစိုးရမကြီးထွားစေချင်တဲ့အလားတူရည်မှန်းချက်တွေတော့ရှိပါတယ်ဒါပေမဲ့တကယ်တမ်းလွတ်တော်ဥက္ကဋ္ဌအဖြစ်တာဝန်ယူတဲ့အခါမှာဗဂရိနိုင်ငံရေးအခြေအနေအရကန့်အသတ်တွေရှိလာနိုင်တယ်ဆိုပြီးသူ့ရဲ့မာမိတ်တွေကခံမှန်းထားကြပါတယ်။ပေါ်ရယန်ကိုအောက်လွတ်တော်ဥက္ကဋ္ဌအဖြစ်ကြာသာပတိနေ့မှာရွေးချယ်ကြရမယ်လို့မျှော်လင့်ထားကြပါတယ်ခင်ဗျာ။